အောက်ပိုင်းတည်နေတဲ့လူတွေလမ်းလျှောက်နိုင်မှုကူညီပေးတဲ့ဆဲယုတ်ခြေထောက်တစ်မျိုးကိုဂျပန်နိုင်ငံတိုကျိုမြို့မှာစတင်မိတ်ဆက်လိုက်ပါတယ်။ Toyota ကားကုမ္ပဏီနဲ့ Fujita ကျန်းမာရေးတက္ကသိုလ်ကကျွမ်းကျင်သူတွေပူးပေါင်းထုတ်လုပ်တဲ့ဒီဆဲယုတ်ခြေထောက်ဟာမော်တာတက်ထားတဲ့ဆက်အစိပ်ပိုင်းတွေဖြစ်ပြီးတော့လူရဲ့ဒူးစစ်အောက်ကနေဝစ်ဆင်ရတာပါ။အရင်ဆုံးတော့ဆဲယုတ်ခြေထောက်ဝစ်ထားတဲ့လူနာတွေကအထူးပြုလုပ်ထားတဲ့လမ်းလျှောက်ဆက်ပေါ်မှာလမ်းလျှောက်နိုင်ဖို့လေ့ကျင့်ရပါတယ်။ဆဲယုတ်ခြေထောက်ကိုတစ်ဖက်ချင်းစီဝစ်ဆင်ရတာဖြစ်ပြီးတော့ခန္ဓာကိုယ်လေးတစ်ချမ်းဖြတ်ထားတဲ့သူတွေတခြားယောဂါကြောင့်လမ်းမလျှောက်နိုင်သူတွေအတွက်အသုံးဝင်ပါတယ်။ဒီနေ့နှောင်းပိုင်းကစပြီးအခုလိုဆဲယုတ်ခြေထောက်ပေါင်း100ကိုဂျပန်နိုင်ငံတဝမ်းမှာရှိတဲ့ဆေးရုံတွေမှာငှားရမ်းနိုင်တယ်လို့ Toyota ကုမ္ပဏီကပြောပါတယ်။ကနဦးငှားရမ်းကဒေါ်လာ 9,000 ကျော်ကျသင့်မှာဖြစ်ပြီးလစဉ်ကြေးကဒေါ်လာ 3,200 နီးပါးပေးရမှာဖြစ်ပါတယ်ခင်ဗျာ။